အိန္ဒိယနိုင်ငံတွင်ကဏ္ဍအလိုက်ဖြည့်ရှော့မှုဆိုင်ရာဥပဒေများထုတ်ပြန်ပြီးနောက်တနင်္လာအကြာလယ်သမားများကထုတ်ပြပြီးပြောင်းလဲရေးများသည့်သူတို့အသက်မွေးဝမ်းကြောင်းကိုချင်းချောက်တယ်လို့ဆိုကာတနင်္လာလုံးအတိုင်းအတာဖြင့်ဆန့်ကျင်ဆန္ဒမှုများပေါ်ပေါက်လာခဲ့ပါသည်။ဝန်ကြီးချုပ်နရိန်ဒရာမိုဒီအစိုးရထုတ်ပြန်တဲ့ဥပဒေများကိုဆန့်ကျင်ရန်ဆယ်လာတာကာလတွင်မြို့တော်နယူးဒေလီတဝိုက်ရှိထောင်နှင့်ချီတဲ့လယ်သမားများသည့်တပိတ်စက္ကန့်များဖွင့်လှစ်ပြီးဆန္ဒထုတ်ပေါ်ခဲ့ကြကြောင်းအဂျာစီးရာသတင်း၌ဖော်ပြထားပါသည်။ကြီးမားတဲ့ပုဂ္ဂလိကပိုင်ကော်ပိုရေးရှင်းတွေကိုဦးစားပေးထားတဲ့ဥပဒေတွေကိုပြန်ရုပ်သိမ်းဖို့အစိုးရကိုတတိပေးချင်တဲ့ရည်ရွယ်ချက်နဲ့တနင်္ဂနွေလုံးအတိုင်းအတာနဲ့လယ်ဓမ္မာထောင်နဲ့ချီပြီးနေရာနဲ့ချီတဲ့ဆန္ဒပြခဲ့ကြပါတယ်လို့ထင်ရှားတော့လယ်ဓမ္မာခေါင်းဆောင်ရာကက်ရှ်တီကစ်ကပြောပါတယ်။ပြီးခဲ့တဲ့နှစ်စက်တင်ဘာလကစတင်အသက်ဝင်ခဲ့တဲ့ဥပဒေများရဲ့လယ်ယာစာရွေးကဏ္ဍကိုထိတ်ညှိပေးထားပြီးလယ်ဓမ္မာများအနေဖြင့်အစိုးရထိန်းချုပ်ထားတဲ့လက်ကားစည်းနှုန်းများထက်ကျော်လွန်ပြီးရောင်းဝယ်ဖောက်ကားခြင်းများကိုခွင့်ပြုထားပါတယ်။အသေးစားလေအထွန်းရဲ့စိုက်ပျိုးလူလေတမများအတွက်ထိုအပြောင်းအလဲများသည့်စီးပွားရေးလုပ်ငန်းကြီးများနဲ့ရှင်ပြိုင်နိုင်စွမ်းအားနဲ့စီပြီးအဆုံးအဆုံးဂျုံနဲ့စံကဲတို့အခြေခံစားတောက်ကုန်ဈေးကွက်နဲ့ဈေးကောင်းမရတော့ပါဘူး။ထို့တော့ထိုပြုပြင်ပြောင်းလဲရေးများသည့်လေတမများအတွက်အခွင့်အလမ်းတင်များနဲ့ဈေးနှုန်းများပိုမိုကောင်းမွန်စေတယ်လို့မော်ဒီအစိုးရကဆိုထားပါဗျ။အစိုးရဥပဒေပေါ်မခံမရနိုင်ဖြစ်နေကြတဲ့လယ်သမားများသည့်ယခုဆယ်လာတာကာလတွင်နယူးဒေလီစင်ကြယ်ဘုံရှိဟာယာနာနှင့်စင်ကူးပြည်နယ်များတို့ဥတီယာအ धिक အဝေးပြေးလမ်းမများတွင်လယ်သမားဆန္ဒပြမှုဗဟိုဌာနအဖြစ်တပေစကမ်းများဖွင့်ပြီးတောင်းဆိုနေခဲ့ကြပါသည်။အဲဂျာစီးရားနှင့်စကားပြောခဲ့တဲ့ဆန်ရက်ကီဆန်မိုချာမီရှိလယ်သမားပူပေါင်းတအုံးမှအဘီမန်ယူကိုဟာဆိုသူကအစိုးရသည်လယ်သမားများအသံကိုနားမထောင်သည်မှာဆယ်လာကြပြီဖြစ်ကြောင်းယခုဆန္ဒပြမှုများကိုလည်းလစ်လျူရှုထားကြောင်းရှင်းပြပါသည်။ဒါကြောင့်ကျွန်တော်တို့ကအခုတိုက်ပွဲကိုဘာဟာရတ်ဖတ်အိန္ဒိယတနင်္ဂနွေလုံးတပိတ်လို့ခေါ်ပါတယ်။အုပ်စုတိုင်းလူတန်းစားတိုင်းလူကြီးလူငယ်တမားတွေရောအကုန်တဲတွေပါအားလုံးကလက်ရှိအစိုးရရဲ့မူဝါဒကိုစန့်ကျင်ပါတယ်လို့သူကဆက်လက်ရှင်းပြပါတယ်။ကျွန်တော်တို့လှုပ်ရှားမှုမှာတနင်္ဂနွေလုံးထောက်ခံနေတယ်ဆိုတာတွေ့နိုင်ပါတယ်။ကက်ရှ်မီးယားကနေကန်ယာကူမာရီပြည်နယ်အထိနောက်ပြီးအာဒန်ကနေဂူဂျာရတ်ပြည်နယ်အထိပြန့်နှံ့နေတဲ့အိန္ဒိယတနင်္ဂနွေလုံးအတိုင်းအတာလှုပ်ရှားမှုဖြစ်တယ်ဆိုတာခင်ဗျားဒီကနေ့တွေ့နိုင်ပါတယ်လို့သူကအယ်ဂျာဇီးရာသတင်းထောက်ကိုဖြည့်ဆွတ်ရှင်းပြခဲ့ပါတယ်။